ဟုတ်ကျွန်တော်ရိုင်းနေပါပြီမင်္ဂလာပါရှင်ဒီကနေ့ခဏဖို့ကြောင့်အပိတ်ချင်းနေကြပါတော့ဂုံတိရှိလူကြီးများနေတီဗီခဏတင်ကနေတရှိအပိတ်နေကြရဲ့ပရိသတ်များအားလုံးပဲမင်္ဂလာပေါင်းနဲ့ခါကြောင်ပြည့်စုံကြပါစေလို့ဥစွာနှုတ်ဆက်တာကာလဝပြုပါတယ်ရှင်ဒီကနေ့မြန်မာနိုင်ငံလူသမီးရောင်ဖွဲ့ချုပ်က14ချိန်မြောက်စီစဉ်တင်ဆက်တဲ့ဝစ်စားစီရင်ထုတ်ပြန်မှုပြဝဲမှာအခမ်းအနားများဖြင့်ကျွန်တော်စုခဲ့တဲ့ဒုစုမလို့မှတာဝန်ယူဆောင်ရွက်တော့မှာဖြစ်ပါရှင်။ဟုတ်ကဲ့ပါ။ဒီနေ့တင်ဆက်မယ့်ဝစ်စားစင်ရင်ထုတ်ဖွဲ့မှုပြောင်းဖွဲ့ဖို့ဆိုရင်တော့သမန်းစင်ဆက်ရင်ကျင်းမှုမပြတ်၊မျက်နှာစင်ရင်ခက်အတွင်းဆိုရင်လည်းမင်းနဲ့စီစဉ်တင်ဆက်တော့မှာဖြစ်ပါရင်ဒီပြောင်းဖွဲ့ကိုကျင်းပရတဲ့ရည်ရွယ်ချက်ကတော့ယူကကနေစပြီးတော့ဒီနေ့ခေတ်အထိအမျိုးသမီးများရဲ့ဝစ်စားစင်ရင်ထုတ်ဖွဲ့မှုမှာပြောင်းလဲလာဖို့အစဉ်အဆက်တွေရှိပါရင်ဒါမျိုးသိရှိစေဖို့အတွက်ဒါကိုတင်ဆက်ပေးတော့ပါပါ။ယဉ်ကျေးမှုဆိုတာကုဆတ်တတ်တဲ့သဘောရှိတဲ့အတွက်မြန်မာတို့မှာကိုယ်ပိုင်ယဉ်ကျေးမှုကံကံမမရှိတဲ့အကြောင်းကိုဒီနေ့ခေတ်လူငယ်တွေသိရှိစေဖို့အတွက်ရည်ရွယ်တာဖြစ်ပါလေရှင်။ဟုတ်ပါရဲ့ရှင်။အနောက်တိုင်းမျိုးသမီးတို့ရဲ့တတိယဆိုရင်အသားဆိုင်ကိုဖော်ပြတဲ့တတိယဖြစ်ပြီးတော့မြန်မာမျိုးသမီးတို့ရဲ့ဝန်ဆောင်ခြင်းကတော့မြန်မာတို့ရဲ့ယဉ်ကျေးမှုစံနှုန်းဖြစ်တဲ့ဟင်းရီအော်ဒမတရားနဲ့ထိကုတ်ပေးထားတဲ့ဝန်ဆောင်ခြင်းမှုဖြစ်ကြောင်းကိုဇနီးခေတ်မျိုးသမီးငယ်လေးတွေတံပေါ်ထားသိတဲ့စီရင်အမျိုးသမီးဒုတိယလုံးမျိုးသားရေးတာဝန်အနေနဲ့မြမရည်ချင်းမှုကိုထိသိစီရင်ဆိုတဲ့ရွေးချက်တွေနဲ့တင်ပြဝဲကိုနှစ်စဉ်တင်ဆက်ပြသရခြင်းဖြစ်ပါရဲ့ရှင်။ဖိုင်တမန်နိုင်ငံရဲ့အမျိုးသားရည်ချင်းမှုကိုကာကွယ်ထိသိဆောက်ရှောက်တဲ့နေရာမှာမြမအင်ဂျီနဲ့မြမတမိတ်ကိုဟင်းရီအော်ဒမတရားနဲ့ဤဝန်ဆောင်စီရင်ခြင်းကလည်းတစ်ခုအပါဝင်ဖြစ်ပါတယ်။တနိုင်ငံနဲ့တနိုင်ငံကုလူဆက်ဆံကြတဲ့နေရာမှာဆက်သွယ်ရေးကွန်ရက်တွေတိုးတက်ခင်မိလာတဲ့အချိန်ခါနဲ့ညီစက္ကန့်နဲ့အမျှအခြေကျူးဦးစက်မှုရတဲ့တကယ်ကိုမြင်မြင်လာပါတယ်။တနိုင်ငံရဲ့ရည်ကြီးမှုဟာတခြားတနိုင်ငံနဲ့ထပ်တူမကျနိုင်သလိုပဲတခြားနိုင်ငံရဲ့ရည်ကြီးမှုဆိုတာလည်းနောက်တနိုင်ငံအတွက်အောင်မြင်ဝင်ကြနိုင်မှာမဟုတ်ပါဘူးရှင်။ဒါကြောင့်ဒီနေရာမှာရည်ကြီးမှုအရောစားဆိုတာလည်းရှိလာပါတယ်။ကိုကသူများရဲ့ရည်ကြီးမှုအထူးသဖြင့်ဝစ်စားစင်မှုတွေကိုအတူပို့ပြီးတော့ရှင်းလိုက်စားလိုက်တဲ့နေရာမှာကိုစီကပြန်ပေးလိုက်ရတဲ့ theory of automatic ကင်းမဲ့မှုဆိုတဲ့ယောဂီကကြီးမားလာလာပါတယ်။ဒါကြောင့်ရည်ချင်းမှုအယောနဲ့အစားကိုသတိပြုစင်မှုလည်းလိုအပ်လာပါတယ်ရှင်။ဒါကြောင့်မလို့မိမိလူမျိုးမျိုးသမီးတို့ရဲ့ရည်ချင်းမှုစံနှုန်းနဲ့ခိုက်ညီတဲ့မြန်မာအင်ဂျီနဲ့မြန်မာတမိန်ကိုရည်ချင်းနေမွေးစွာဝစ်စင်ခြင်းဖြင့်အမျိုးသားရေးတာဝန်ကိုထမ်းဆောင်ကြပါစလားရှင်။အခုတင်ပါရှင်ဆယ်စုနှစ်တစ်ခုကျော်တင်ဆက်ပြသခဲ့တဲ့ဝစ်စားစင်ရင်ထုံးဖွဲ့မှုပြဝဲတိုင်းမှာဆိုရင်တနည်းနဲ့တနည်းမတူဆန်းသင့်တဲ့စိတ်ကူးစိတ်ဓာတ်များစွာနဲ့တင်ဆက်ပြတာဖြစ်ပါတယ်။ဒီနေ့မှာဆိုရင်လည်းနိုင်ငံကျော်အနုပညာရှင်အတတ်ပညာရှင်များရဲ့ဖြောင်းပြမှုတွေနဲ့အတူထူးခြားတဲ့အစီအစဉ်ကောင်းများစွာနဲ့တင်ဆက်ပေးတော့မှာဖြစ်တာကိုဆက်လက်ရှုစားအားပေးကြပါဦးရှင်။